Michael Carrick နဲ့ Manchester United အသင်းရဲ့အနာဂတ်အားလုံးပဲမင်္ဂလာပါခင်ဗျာ MC Sport ကနေကျွမ်းပြီးလိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့Manchester United အသင်းရဲ့လက်ကျန်ပွဲစဉ်တွေနဲ့ပေါ့နော်အမြင့်ဆုံးရနိုင်မယ့်အမှတ်ကိုကျွန်တော်တက်ကြည့်သွားပါမယ်နော်အဲ့တော့ဒီ season လေးမစခင်မှာကျွန်တော်ရဲ့ channel လေးက YouTube channel က subscriber 1000ကျော်သွားပြီပေါ့နော်အဲ့တော့ကျွန်တော်ကိုအကုန်လုံးဝင်းရံခဲ့ကြတဲ့ညီကိုတွေအားလုံးလည်းကျေးဇူးတင်တယ်ဒီဗီဒီယိုအရှည်တော့ကျွန်တော်မလုပ်ဖြစ်ဘူးပေါ့နော်ရိုက်ဖို့လည်းမအားတာနဲ့ဗီဒီယိုအတိုလေးပဲလုပ်ခဲ့တယ်အဲ့တော့ကျွန်တော်ဗာပဲတင်ကျွန်တော်ကိုကြည့်ပေးကြတဲ့တဲတွေပေးကြတဲ့ comment တွေမှတ်ပေးကြတဲ့ညီကိုတွေအားလုံးလည်းကျေးဇူးတင်ပါတယ်ဘယ်လို comment မျိုးပဲပစို့ဘယ်လို like မျိုးပဲပစို့ဘာကြောင့်ပဲကြည့်နေဖြစ်ပါစေကြည့်ပေးတဲ့လူတွေအားလုံးကိုလည်းအဲ့လိုအကုန်လုံးကျေးဇူးတင်တယ်အခုဒီ channel လေး subscriber 1000ကျော်လာဖို့အတွက်အကုန်လုံးဝိုင်းဝန်းကူညီပေးကြတဲ့လူတွေကိုကျွန်တော်တကယ်ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ပွဲစဉ်လေးMichael Carrick စပြီးကိုင်းတဲ့ပွဲပေါ့နော် Michael Carrick စပြီးကိုင်းတဲ့ပွဲမှာတော့ဒါ Manchester City နဲ့ပွဲဒါတကူကိုမရှိနဲ့အနိုင်ရရှိခဲ့တယ်တကယ်ကိုကောင်းမွန်တဲ့ရလဒ်ထွက်ခဲ့ရပေါ့နော်နောက်တစ်ပွဲတော့ဒါ Arsenal နဲ့ပွဲပေါ့ Arsenal နဲ့ပွဲမှာလည်းတကယ်ကိုနောက်ကျကိုတဲ့3-2ဆိုတဲ့ရလဒ်နဲ့ထပ်မံအနိုင်ရရှိခဲ့တယ်အဲ့ဒါပြီးတော့ဒါ Fulham နဲ့ပွဲပေါ့နော် Fulham နဲ့ပွဲမှာလည်းတကယ်ကိုနောက်ကျကိုနဲ့ပဲ3-2နဲ့ထပ်မံအနိုင်ရရှိခဲ့တယ် performance သိပ်မကွာဘူးပေါ့နော်တကယ်ကိုအပွဲတည်ကြသွားရင်လည်းတကယ်ကို performance ရကျွန်တော်တို့ကျေနပ်တယ်နောက်တစ်ပွဲတော့စပါးနဲ့ကတော့တယောက်ရော့သွားပြီဆိုတော့သိပ်ပြီးတော့ထွေထူးပြီးတော့ပြောစရာမရှိတော့ဘူးကောင်းခဲ့တယ်နောက်တစ်ပွဲတော့ဒါဝဟန်နဲ့ပွဲပေါ့နော်သိပ်ကျသွားတယ်1-1တည်ကျသွားတယ်ဒါလည်းနောက်ဆုံးပွဲပေါ့ဒါပေမဲ့ဒီပွဲတွေအားလုံးမှာကျွန်တော်တို့ပြန်ကြည့်ရမယ်ဆိုရင်ဘာဖြစ်လဲဆိုတော့ဒီပွဲတွေအားလုံးမှာကျွန်တော်တို့ပြန်ကြည့်ရမယ်ဆိုရင်အသင်းရဲ့ကစားပုံတိုးတက်လာတော့ကျွန်တော်တို့တွေ့ရတယ်။ဝဟန်တဲ့ပွဲမှာတေးကျသွားပြီပဲကျွန်တော်တို့ဘသူကြောင့်ဘာကြောင့်သုံးမကျလို့ဆိုတော့ဘယ်လိုပြောရမလဲမမြင်ဘူးပေါ့နော်ကျွန်တော်တို့ Manchester United တင် player တွေပြောပြီးတယ်။တေးရှုံးသွားခဲ့ရင်တော့ကျွန်တော်တို့လက်ခံနိုင်တဲ့အတိုင်းဒါခြေစွမ်းပိုင်းရှိခဲ့တယ်။ဒါကဝဟန်အသင်းရဲ့ကောင်းမွန်တဲ့ခံစစ်ကစားပုံကြောင့်လည်းပါတယ်ပေါ့နော်။အဲ့တော့ဒီနေ့ပွဲမှာတေးကျသွားရင်ကျွန်တော်တို့ဘာမှပြောနေရှိဘူး။အဲ့တော့ Carrick ကိုင်းတဲ့5ပွဲမှာ4ပွဲနိုင်1ပွဲတည်ဆိုတာအရန်ကောင်းတဲ့ရလဒ်ပါဒါ Amorim တော့မလုံနိုင်ခဲ့တဲ့အရာကို Carrick လုပ်ပြထားတယ်5ပွဲပေါ့နော်အဲ့တော့ကျွန်တော်တို့ Champions League ဝင်ခွင့်ရဖို့အတွက်ပွဲစဉ်က12ပွဲပေါ့12ပွဲကျန်နေတယ်ကျွန်တော်တို့ Manchester United အသင်းနဲ့12ပွဲပဲကန်ရတော့မှာပေါ့အဲ့ဒါဆိုဘာပွဲမှမရှိတော့ဘူး Champions League မရှိတော့ဘူး Europa League မရှိတော့ဘူး Conference League မရှိတော့ FA မရှိတော့ဘူးCarabao မရှိတော့ဘူးပေါ့နော် EFL မရှိတော့ဘူးအဲ့တော့ပြန်ပွဲအလုံးထွက်သွားပြီပရီးမီးယားလိပွဲစဉ်12ပွဲကျန်တယ်12ပွဲမှာကျွန်တော်တို့အသင်းကရမှတ်45မှတ်26ပွဲကန်မှာ12ပွဲနိုင်9ပွဲတည်5ပွဲရှုံးတာပေါ့နော်ရှုံးတဲ့5ပွဲอ่ะဒါကျွန်တော်တို့က5ပွဲမှာရှုံး5ပွဲကိုကျွန်တော်တို့ကအခု Arsenal 3ပွဲ Manchester City 5ပွဲ Aston Villa 6ပွဲဒါ Chelsea 6ပွဲ Liverpool 8ပွဲပေါ့အဲ့တော့အသင်းကြီးတော်တော်များများမှာဒါ Arsenal ကလွယ်ကျွန်တော်တို့ကဘယ်လိုပြောမလဲ Arsenal တသင်းအတာကျွန်တော်တို့အရှုံးနေတယ်ပေါ့နော်ကျွန်တော်တို့သင်5ပွဲပဲရှုံးထားသေးတယ်ဒါ Man City နဲ့အသင်းနဲ့ပေါ့ဒါပေမဲ့ကျွန်တော်တို့အသင်းအဓိကအချက်ကပါလဲဆိုတော့ရှုံးပွဲတအားတေးပွဲတအားများတယ်အဲ့တော့တေးပွဲတွေမှာတေးပွဲဆိုတာလေရှုံးပြီးတို့ပြောရမယ်ဆိုရင်တော့3ပွဲကံမှာဒါ2ပွဲနိုင်1ပွဲရှုံးဆိုရင်6မှတ်ရ3ပွဲတည်ရဆိုရင်ဒါ3မှတ်ပဲ1ပွဲနိုင်2ပွဲတည်ဆိုရင်ကျွန်တော်က5မှတ်ပဲရအဲ့တော့ရှုံးလိုက်တာကမှပို့ပြီးကောင်းအောင်မယ်ဆိုတဲ့ပုံစံမျိုးတွေ့ရတယ်ပေါ့နော်။ဘာဖြစ်လို့3ပွဲမှာကျွန်တော်တို့က2ပွဲနိုင်ပြီး1ပွဲရှုံးသွားရင်ဒါ6မှတ်ရမယ်။ဒါပေမဲ့1ပွဲနိုင်ပြီး2ပွဲတည်ကြသွားရင်ဒါ5မှတ်ပဲရမှာပေါ့နော်။ပို့ဆိုးတာကရှုံးပွဲတော့မရှိဘူး။ဒါပေမဲ့3ပွဲသလုံးတည်ကြသွားရင်အဆင်မပြေဘူး။ဒါ1ပွဲနိုင်2ပွဲရှုံးအသင်းထက်ပို့ပြီးဆိုးတယ်။အဲ့တော့တိတ်ပွဲအများများတဲ့ဟာကိုတော့ short မှာဖြစ်မယ်။ဒါ9တွေကတော့ဒါ48ပွဲနဲ့30နဲ့48ကိုတွင်ထားတယ်38ကိုပြန်ပေးထားတယ်ပေါ့နော်ကျွန်တော် plus 10ပေါ့9กว่าချက်ကတော့ plus 10အဲ့တော့ Aston Villa နဲ့အတူတူပဲ plus 10ပဲဒါပေမဲ့ Aston Villa နဲ့5မှတ်ကွာနေတယ်45မှတ်50ဆိုတော့5မှတ်ကွာနေတယ်ဒါ Man City နဲ့ကျွန်တော်တို့10မှတ်ကွာတယ် Arsenal နဲ့ဆိုရင်တော့12မှတ်ကွာတယ်ပေါ့နော်အဲ့တော့
Champions League rate မှာဒါကျွန်တော်တို့ဒီ Arsenal နဲ့ Manchester City ကိုဖယ်လိုက်ကျွန်တော်တို့နှစ်သင်းကိုမဖယ်လိုက်ပြီးရင်ကျွန်တော်တို့လက်ကျန်3နေရာကျန်တယ်ပေါ့လက်ကျန်3နေရာကျန်တယ်လက်ကျန်3နေရာမှာကျွန်တော်တို့က50 45 44 42ပေါ့နော်လီဗာပူး42ချက်စီ44 Manchester United 45 Aston Villa 50 Okay ကျွန်တော်တို့အသင်းလက်ကျန်ပွဲ12ပွဲမှာဘယ်နှမှတ်ရနိုင်လဲဆိုတော့ကျွန်တော်ကြည့်ရအောင် Okay Everton မှာ Everton နောက်တစ်ပွဲကတော့ဒါ Everton နဲ့ပေါ့နော် Everton နဲ့ကဒါ February 24 ရက်နေ့အင်္ဂါနေ့ပေါ့အင်္ဂါနေ့မှာဒါအင်္ဂါနေ့မနက်တနင်္လာနေ့ညမှာရှင်းပြကစားမယ်2နာရီခွဲပေါ့နော် Everton တင်းရဲ့အိမ်ဝင်တကယ်မလွယ်ဘူးဗျတော်တော်မလွယ်ဘူးအဲ့တော့ဒီပွဲမှာကျွန်တော်တို့ကရမ်းမြအားဖြင့်တော့ Everton ဒီပိတ်ကစားမဲ့အသင်းဖြစ်တယ်ကျွန်တော်တို့အသင်းဒီပိတ်ကစားတဲ့အသင်းတွေနည်းနည်းလေးတိုင်ပတ်တတ်တဲ့အနေအထားရှိတယ်အဲ့တော့ကျွန်တော်တို့ကဒီပွဲကိုတရေလို့သတ်မှတ်လိုက်မယ်ဟုတ်ပြီဗျအဲ့တော့ကျွန်တော်တို့က Everton နဲ့ပွဲမှာကျွန်တော်တို့ကတရေလို့သတ်မှတ်လိုက်တရေတစ်မှတ်တရေတစ်မှတ်လို့သတ်မှတ်လိုက်နောက်ပြီးတော့ Crystal Palace နဲ့ဒါ Manchester United တဲ့အိမ်ပွဲမှာနော် Crystal Palace နဲ့ကန်မယ်အဲ့ဒါတော့မက်လာတရက်နဲ့တင်းကွနေနေညဒါ8နိုင်ပွဲဒီပွဲကတော့ကျွန်တော်တို့ဘယ်လိုပဲဖြစ်ဖြစ် top 4ဝင်ကျင်တယ်ဆိုတေချာပေါ့အနိုင်ကန်မယ်ပွဲပေါ့နော် Crystal Palace ရဲ့ကြာနေတဲ့ form နဲ့ဆိုတော့ဒါဒီပွဲအနိုင်ကန်မယ်ပွဲဖြစ်တဲ့အတွက်ဒါကျွန်တော်တို့က Crystal Palace နဲ့ပွဲကို3မှတ်သတ်မှတ်လိုက်နောက် Newcastle ကအဝေးခွင့်ညံ့နေဆိုပြီးအိမ်ခွင့်ကတော့ကောင်းဆုံးပဲဗျကျွန်တော်တို့ Manchester United အသင်းနဲ့ Newcastle အသင်းကိုဘယ်လိုပြောရမလဲအဝေးကွင်းတော့ရောက်ကစားရမယ်Newcastle အသင်းကလည်းတော့ဖြစ်တယ်ဒါပေမဲ့သူဒီအရင်စုပြုံပိတ်ဆို့ထားတဲ့အသင်းမဟုတ်တဲ့အတွက်ကြောင့်နိုင်တဲ့တယ်လူပဲဖြစ်နိုင်တဲ့တယ်တော်ဖိုးဝင်ချင်တော့ဒီပွဲကိုနိုင်တဲ့တယ်လို့ကျွန်တော်ထင်တယ်နိုင်လဲနိုင်အောင်ကစားရမယ်ဒီပွဲမှာမနိုင်လဲတိတ်ပြီးအဆင်မပြေဘူးပေါ့နော်အဲ့တော့ခတ်တော့ခတ်တယ်လွယ်တော့မလွယ်ဘူးဒါပေမဲ့နိုင်တဲ့တယ်အဲ့တော့ Newcastle နဲ့ပွဲကိုကျွန်တော်တို့က3မှတ်သတ်မှတ်လိုက် Okay Aston Villa နဲ့အိမ်ခွဲပွဲလက်ရှိ Aston Villa ကြာနေတဲ့ form နဲ့ဆိုရင်အိမ်ခွဲမှာနိုင်ကျေလို့တော့ top 4ဝင်နေတယ်ဆိုရင်ဒီကအဆုံးဖြတ်ပေးမဲ့ပွဲလို့လည်းတက်ပြောလို့ရတယ်ပေါ့နော်အဲ့တော့ဒီပွဲကိုလည်းကျွန်တော်တို့တေချာပေါ့နိုင်တဲ့နဲ့ပွဲပေါ့နိုင်ရမဲ့ပွဲလို့လည်းပြောလို့ရတယ်လက်ရှိ form နဲ့သူတို့ကြာနေတဲ့ခြေစမ်းနဲ့ဆိုရင်3မှတ်ပါတော့ Aston Villa နဲ့3မှတ်နောက်ပြီးတော့ဘုံမောက်အဝေးကွင်းဘုံမောက်အဝေးကွင်းကတော့မလွယ်ဘူးဗျတကယ်ဘုံမောက်ရဲ့ကစားပုံနဲ့ပါတယ်ဆိုရင်တကယ်မလွယ်ဘူးခက်လိမ့်မယ်တကယ်မမထန်တန်နဲ့တကယ်ကစားတယ်ဒါပေမဲ့တခုအားသာတဲ့အချက်ကကျွန်တော်တို့ကဘုံမောက်အတင်းကငကိုတွေကခန်းစစ်ပိတ်တဲ့အတင်းမဟုတ်ဘူးဗျသူတိုက်ကိုတိုက်တဲ့အတင်းဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အတွက်ချန့်ရှိကျွန်တော်တို့ဒီအဲ့လိုမျိုးတိုက်ကိုတိုက်တတ်တဲ့အတင်းတွေဆိုတော်တော်ကောင်းတာကိုတွေ့ရတယ်အဲ့တော့ကျွန်တော်တို့ကဘုံမောက်နဲ့ပွဲကိုကျွန်တော်တို့ကအနိုင်သတ်မှတ်လိုက်မယ် Okayလီနဲ့အိမ်ခွေပွဲလဲကျွန်တော်အနိုင်ထပ်သတ်မိထပ်မှတ်လိုက်အောင်ပဲ Okay တော့ဒါပြီပေါ့ဒါ Chelsea တဲ့ Stamford Bridge မှာတော့ကစားမယ် Chelsea တဲ့ Stamford Bridge မှာတော့ကစားမယ်ဆိုတော့ဒီပွဲတော့နည်းနည်းကျွန်တော်တို့ April 17 ရက်နေ့စနေနေ့ပေါ့၄လပိုင်းလေးရောက်နေပြီည7 နာရီခွဲsorry ည7 နာရီခွဲဟုတ်တယ်အဲ့ချိန်မှာတိုက်တယ် sorry Champions League ဝင်ခွင့်အတွက်ကိုအများကြီးအကျိုးတက်ရောက်မဲ့ပွဲလို့ဖြစ်တယ်နော်အဲ့ပွဲကိုကျွန်တော်တို့ကအဆုံးဖြတ်ပြီးမဲ့ပွဲလို့လည်းကျွန်တော်ထင်တယ်အဲ့ပွဲကဘာဖြစ်လို့ဆိုတော့Chelsea တင်းရဲ့အိမ်ဝင်နဲ့ဖြစ်နေတယ် Chelsea တင်းကလည်းဒီလိုမျိုးChampions League ဝင်ရဖို့တော့ကြိုးစားနေမှာပဲဖြစ်တဲ့အတွက်ကြောင့်ဒီပွဲအဆုံးဖြတ်ပြီးမဲ့ပွဲလို့ဖြစ်တယ်ကျွန်တော်ထင်တော့အဝေးကွင်းဖြစ်တာနဲ့ဒီတရေလောက်ကြရင်ဆိုပဲပြောမယ်နော်နိုင်တော့အကောင်းဆုံးပဲဒါပေမဲ့တရေလောက်ကြာရင်မစိုးဘူးကျွန်တော်တို့အတွက်အမှတ်တမဲ့ရခဲ့တဲ့အိမ်ဝေးကွင်းမှာအဲ့တော့ကျွန်တော်ကတတ်မှတ်လိုက်မယ်နော် Brentford အိမ်ကွင်းဒီပွဲလဲဒီကြပေါ့နိုင်တဲ့နဲ့ပွဲနော်နိုင်တဲ့နဲ့ Brentford ကဒါပေမဲ့နိုင်တဲ့နဲ့ဆိုပေမဲ့လည်းကျွန်တော် Brentford ရဲ့ကစားပုံကလည်းရှိသေးတယ်ပြဆက်ပြီးတော်တော်ကောင်းတယ်သူကဆက်ပြီးတော်တော်ကောင်းတယ်ဆိုတော့ဒီပွဲကဒါပြီးလီဗာပူးနဲ့ပွဲဆိုတော့ကျွန်တော်တို့ကဒီပွဲကိုတော့တေချာပေါ့အနိုင်ကန်မှဖြစ်မယ်။ဘာဖြစ်လို့ဆိုတော့လီဗာပူးနဲ့ပွဲမသေးကြဘူးဗျ။မသေးကြတော့ဒီပွဲကိုကျွန်တော်တို့အသေးချာအဓိကချန်ပီယံလိဝင်ကျင်တယ်ဆိုဒီပွဲလို့ပြောလို့အနိုင်တေချာပေါ့ကန်မှာအိမ်ဝဲမှာလည်းကန်မှာဖြစ်တယ်ကျွန်တော်တို့ကအနိုင်သတ်မှတ်လိုက်ပါတော့နော်။3မှတ် Okay
လီဗာပူးနဲ့အိမ်ဝင်ခက်ခဲတယ်တော်တော်ခက်ခဲတယ်ပေါ့နော်ဘာလို့လဲဆိုတော့ကိုယ့်ရဲ့ချန်ပီယံလိဝင်ခွင့်ပြိုင်ပွဲအတွက်ပြိုင်ပတ်လည်းဖြစ်တယ်ပြီးခဲ့တဲ့ပွဲမှာလည်း Anfield မှာသူတို့ကရှုံးထားဆိုဒီပွဲတော့ဒီကြောင်အနိုင်ကန်ပါပဲဗျအဲ့တော့နောက်တစ်ပွဲမှာကျွန်တော်တို့ဆန်နာလန်နဲ့တွေ့ပါတော့နော်ဆန်နာလန်နဲ့ပွဲအရှုံးခံပဲကကျွန်တော်ဆိုရင်တော့တရားဒီလုံးမရှုံးကျင်တဲ့အတင်းကနှစ်တင်းပဲရှိတယ်ပေါ့နော်ဒါကတော့လီဗာပူးနဲ့အာဆင်နယ်ပေါ့အဲ့တော့လီဗာပူးလေကျွန်တော်အိမ်ခွင်းပါဗျာအနေဆုံးတေးကမ်းပဲတစ်မှတ်တေးကမ်းပဲတော့ကြည့်ရဖြစ်မယ်တပွဲမှတော့မရှုံးသေးဘူးပေါ့နော်တပွဲနှစ်ပွဲသုံးပွဲလေးပွဲငါးပွဲ၆ပွဲ9ပွဲ10ပွဲ9ပွဲမှာတပွဲမှမရှုံးသေးဘူးဟုတ်သေးဘူးအဲ့ဆိုရင်ဒီပြန်ပြီးတော့ဟိုပြန်มาရမယ်ပြန်တတ်မှတ်มาရမယ်ကျွန်တော်တို့ဘယ်ပွဲရှုံးလို့ရတယ်ဆိုတော့ကျွန်တော်တို့ဘုံမောင်းနဲ့အဝေးကွင်းပွဲဆိုတော့ဘုံမောင်းနဲ့အဝေးကွင်းပွဲကျွန်တော်ရှုံးလိုက်မယ်ဗျာတပွဲပေါ့နော်ကျန်တဲ့တဲရတာအေဗာတန်နဲ့တေးလောက်တော့ကြာနိုင်တယ်ထင်တာပဲဗျနျူကာဆယ်နျူကာဆယ်တော့မကြောက်ဘူးဘုံမောက်နဲ့ချက်စီပေါ့နော်ချက်စီတယ်လီဗာပူးချက်စီတင်းကိုရှုံးပေးလိုက်မယ်ဗျာကျွန်တော်ချက်စီကိုရှုံးလိုက်မယ်โอเคဒါပေမဲ့ကျွန်တော်တို့ကလီဗာပူးကိုနိုင်မယ်ဗျာကျွန်တော်လီဗာပူးချက်စီတဲ့လီဗာပူးကိုပို့ပြီးတော့လီဗာပူးတဲ့ချက်စီကိုပို့ပြီးတော့စိုးရိမ်တယ်ပေါ့နော်အဲ့တော့ချက်စီကိုရှုံးဖြစ်လိုက်မယ်ရှုံးလိုက်မယ်လီဗာပူးနိုင်မယ်ဗျာကျွန်တော်နှစ်ပွဲဆက်တယ်ဒါပေမဲ့ဆန်နာလန်အိမ်ဝင်အဲ့ပွဲတကယ်မလွယ်ဘူးဗျဆန်နာလန်အိမ်ကွင်းပွဲခုချိန်ဒီလဲရှုံးပွဲမရှိသေးဘူး sorry ဟိုအရှုံးနေရှုံးလိုက်တယ်ကြည့်လိုက်မယ်နားလေးကြည့်လိုက်မယ်ဆိုတော့ဆန်နာလန်အိမ်ကွင်းမှာရှုံးသွားပြီဆန်နာလန်အိမ်ကွင်းမှာလီဗာပူးရှုံးသွားပြီနော်အဲ့တော့ဆန်နာလန်ကောင်းတယ်အဲ့တော့အဲ့ဒီနှစ်ပွဲပဲကျန်တော့တယ်ပေါ့နှစ်ပွဲပဲကျန်တော့တဲ့အချိန်မှာ new flight အိမ်ဝေးကွင်းဆန်နာလန်Forest သုံးပွဲကျန်တယ်ဗျာဆန်နာလန်ရဲ့ Nottingham Forest ရဲ့ Brighton ရဲ့တပွဲနိုင်တပွဲတည်တပွဲရှုံး okay ဘယ်ပဲရှုံးမလဲဆိုတော့ကျွန်တော်တို့က Brighton ထက်ဆိုင်ရင်နောက်ဆုံးပွဲဆန်နာလန်ကိုရှုံးလိုက်မယ်ဗျာဆန်နာလန်ကိုရှုံးမယ်Nottingham Forest ကိုနိုင်မယ်Nottingham Forest ကိုနိုင်မှရမယ်ဗျာNottingham Forest ကိုနိုင်မှရမယ် Brighton ကိုသိဟုတ်ကဲ့အဝေးကွင်းနှစ်ပွဲမှာတပွဲတည်တပွဲရှုံးအိမ်ကွင်းတစ်ပွဲနိုင်မယ် okay Brighton နိုင်မယ်တည်ကြပါ okay အဲ့တော့ကျွန်တော်တို့ကဘယ်နှမရမလဲ369 12 15 18 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 101 102 103 104 105 106 107 108 109 110 111 112 113 114 115 116 117 118 119 120 121 122 123 124 125 126 127 128 129 130 131 132 133 134 135 136 137 138 139 140 141 142 143 144 145 146 147 148 149 150 151 152 153 154 155 156 157 158 159 160 161 162 163 164 165 166 167 168 169 170 171 172 1
21 22 22 23ပဲ23မှဆိုရင်ကျွန်တော်ထင်တယ်23မှဆိုရင်စရာမှာ23မှဆိုရင်68မှ80ကျော်ရင်68မှဆိုတော့80ကျော်68မှနော်68မှဆိုတော့အလုံးပေါင်းမှာစနစ်စုံ36ရယ်59ရယ်59ရယ်ဆိုရင်5ခွန်56ခွန်63 3 3ဆို93ပါ90မပြည့်ဘူးဆိုတာ63မှတ်တော်ဖိုးဝင်မှုဖြစ်နိုင်တယ်တော်ဖိုးဝင်မှုဖြစ်နိုင်တယ်ပေါ့နော်ဖြစ်နိုင်တယ်ရှိရတော်ဖိုးဝင်မှုဆိုအဲ့တော့ကျွန်တော် Manchester United တင်းနေတယ်ဒါပါ sorry 63မှတ်ပဲဟုတ်မလဲဘယ်လိုလဲ68မှတ်68မှတ်ဆိုတော့ကျွန်တော် Manchester United တင်တယ်ကျွန်တော်တွက်တည်ထားတယ်အနည်းဆုံးဗျာ
တော်ဖိုးဝင်ကျင်တယ်ဆိုရင်အနည်းဆုံး63မှတ်လောက်တော့65မှတ်ပေါ့အထက်ပေါ့65မှတ်အထက်တော့ရအောင်ရှာနိုင်မှာဖြစ်မယ်အဲ့ဒါမှတော်ဖိုးဝင်မှာအဲ့တော့ Michael Carrick အနေနဲ့လက်ကျန်ပွဲစဉ်တွေမှာဟိုတော်ဖိုးဝင်ကျင်တယ်ဆိုရင်တော့ကျွန်တော်တို့အနေနဲ့ကျွန်တော်တွက်ကြည့်ထားသလိုမျိုးပေါ့နော်ဘယ်နှပွဲတစ်ပွဲနှစ်ပွဲသုံးပွဲလေးပွဲငါးပွဲ6ပွဲ9ပွဲနိုင်တစ်ပွဲနှစ်ပွဲသုံးပွဲ9ပွဲနိုင်နှစ်ပွဲတည်3ပွဲရှုံးပေါ့နော်အဲ့လောက်ရလက်ထွက်မှာပဲတော်ဖိုးဝင်နိုင်မယ်လို့ကျွန်တော်ထင်တယ်အဲကျွန်တော်အကြမ်းမြင့်တွက်ကြည့်ရမှားကောင်းမှားနိုင်တယ်မှားကိုမှားမှာပေါ့နော်ဒါအကြမ်းမြင့်ကျွန်တော်တွက်ကြည့်ရအဲ့တော့အနည်းဆုံး9ပွဲတော့နိုင်ဖို့လိုအပ်တယ်9ပွဲနိုင်ကျန်တဲ့9ပွဲနိုင်တာ2ပွဲတည်3ပွဲရှုံးပေါ့နော်sorry 9ပွဲနိုင်3ပွဲတည်3ပွဲ9ပွဲနိုင်2ပွဲတည်3ပွဲရှုံးအဲ့လောက်တော့ရဖို့လိုအပ်တယ်အနည်းဆုံး65ကျော်မှတ်ကျော်လောက်တော့ရဖို့လိုအပ်တယ်အော်မိုက်ကယ်အားရအနေနဲ့လက်ကျန်12ပွဲမှာဒါ9ပွဲတော့အောက်ထစ်နိုင်ရမယ်9ပွဲမှမနိုင်ရင် top 4ကိုပြောင်းလဲလို့မရတော့ဘူးဒါအသင်းတွေကလည်း Premier League အသင်းတွေကတသင်းမှာ short တက်လို့မရတဲ့အသင်းတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့အထင်ကတော့ဒါဒီရာဒီမှာ Champions League ဝင်ကျင်တယ်ဆိုရင် Michael Carrick အနေနဲ့65မှတ်အထက်ရရမယ်အဲ့တော့9ပွဲအနည်းဆုံးနိုင်ရမယ်9ပွဲအထက်ပေါ့နော်9ပွဲအထက်ကိုအနည်းဆုံးနိုင်ရမယ်လို့ကျွန်တော်ထင်တယ်ဒါကတော့ကျွန်တော်တွက်ကြည့်ပေါ့နော်ကိုလိုကြည့်ရှုပေးခဲ့ကြတဲ့အားလုံးကိုကျေးဇူးတင်ပါတယ်